ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်မဲမင်္ဂလာပါခင်ဗျာပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ဖရစ်စတိုင်အစ်စ်ထွင်လိုက်တဲ့တန်တန်းကြီးရဲ့ဗီဒီယိုလေးအကြောင်းလေးဖြစ်ပါတယ်ခလေးလေးတယောက်လို့ချစ်စရာကောင်းတဲ့အပြုံးလေးတွေနဲ့ပုရိသတ်ရဲ့အသေးဆွဲဖြစ်နေသူလေးကတော့တျော့ဆောင်တန်တန်းကြီးပဲဖြစ်ပါတယ်တျော့ဆောင်တန်တန်းကြီးကနွေလေညရဲ့လမ်းမေးဇလန်တွေမှာပုန်ရှင်ကန်ချူလေးတို့နဲ့တွဲဖက်ပြီးပြည်ပြင်းသွားတျော့ဆောင်နိုင်ခဲ့တယ်လို့တရပူဇလန်တွေမှာဆိုရင်လေရူစီအဖြစ်မင်းသမီးကြီးဆိုမြတ်သူစာကျူလေကျော်စုတို့နဲ့အကောင်းဆုံးတွေ့ဖက်တရုတ်ဆောင်နိုင်ငံသူဖြစ်ပါတယ်ဇလန်းဇက်ကွက်ကိုပုံမကြွတ်တက်လာအောင်တရုတ်ဆောင်နိုင်တဲ့အတွက်ပြိသက်တွေကလည်းသူမကိုပုံပြီးအတိမတ်ပြုအားပေးလိုက်ကြတာပဲဖြစ်ပါတယ်စပင်းရှိရှိလေးနဲ့နန်ဆန်နဲ့အလှပန်ရှိလေးတန်သားညီဟာသူမရဲ့ချစ်စပွဲကောင်းတဲ့အလှတပုံလေးတွေဗီဒီယိုလေးတွေကိုပြိသက်တွေမြင်တွေ့ရအောင်မကြာခဏတင်ပေးလေးရှိပါတယ်မကြတဲ့ခင်ကတင်ပေးခဲ့တဲ့ဗီဒီယိုလေးတစ်ခုမှဆိုရင်လေမြမဝတ်စုံကိုတော့ဖရှင်ကြောက်အောင်စမ်းတစ်ပြီးတွဲဖက်ဝတ်စင်ထားတာလေးမြင်တွေ့ရပါတယ်ချစ်စပွဲကောင်းတဲ့အပြုမူလေးတွေကြောင့်လေပရိသတ်တွေကသူမကိုအချစ်ပူနေကြပါတယ်နော်ဖရှင်စတိုင်အစ်စ်နဲ့ချစ်စရာကောင်းနေတဲ့တန်သားကြီးရဲ့ဗီဒီယိုလေးကိုမကြည့်ရသေးတဲ့ပရိသတ်တွေအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်